ပြည်လေးရဲ့အတွင်းကိုစံချိန်ကိုကျော်ဖြတ်နိုင်ပြီနော်ရန်ရိုဘီယင်စီနီယာကစားသမားဘဝဂိုးသွင်းအများဆုံးကစားသမားဖြစ်လာခဲ့တဲ့မက်ဆီပရီးမီးယားလိုမင်္ဂလာပါခင်ဗျာမြန်မာဘက်ဖောင်ရဲ့အားကစားစီစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ပရင်းညားကကစားခဲ့တဲ့ချန်ပီယံလိဂ်ပွဲစဉ်တွေထဲမှာ ပရူဂေးနဲ့ပွဲစဉ်မှာတွင်းကို2928ဂိုးအထိရှိလာခဲ့ပြီဖြစ်ပါတယ်ဒါဘရာဇီးကနဝင်တိုက်စစ်မှုပီလီရဲ့တွင်းကို3ချိန်ကိုတကိုးတာနဲ့ကျော်ဖြတ်နိုင်ခဲ့တာဖြစ်ပါတယ်ဘရာဇီးကနဝင်ပီလီအားစီနီယာကစားသမားတက်တန်းတစ်လျှောက်တွင်းကို9928ဂိုးအထိယူထားပြီးလူငယ်ကစားသမားဘဝနဲ့ဖီဖာကအတိမတ်မပြုတ်ထားတဲ့ပွဲစဉ်တွေမှာတွင်းယူခဲ့တဲ့ဂိုးတွေကိုရေတွက်လိုက်မယ်ဆိုရင်တွင်းကို1000
စားသမားဘဝမှာတွင်ကို958ကိုတွင်ယူနိုင်ခဲ့တာဖြစ်ပါတယ်မက်ဆီယာဘာစီလိုနာအသင်းနဲ့တူတွင်ကို682ကို PSG အသင်းမှာတွင်ကို6ကိုအာဂျင်တီးနားလက်ရွေးစင်အသင်းတို့ကတွင်ကို80ကိုတွင်ယူနိုင်ခဲ့တာဖြစ်ပါတယ်ဘောလုံးပိုင်းတစ်လျှောက်ထာဝရဂိုးသွင်းအများဆုံးကစားသမားအဆင့်မှာမန်ချက်စတာယူနိုက်တက်တိုက်စစ်မှုရိုနယ်ဒိုကတွင်ကို800ဂိုးဖြင့်ထိပ်ဆုံးကဦးဆောင်နေပါတယ်သူရဲ့နောက်မှာ PSG တိုက်စစ်မှုမက်ဆီကတွင်ကို958ဂိုးဖြင့်ဒုတိယနေရာကရပ်တည်နေတာလည်းဖြစ်ပါတယ်ဒါ့အပြင်ဘရူဂေးနဲ့ပွဲစဉ်ကတွင်ကို2ဂိုးကြောင့်မက်ဆီရဲ့ချန်ပီယံလိတွင်ကိုရွေတက်ဟာလည်း125ဂိုးအထိရှိလာခဲ့ပြီဖြစ်ပါတယ်ဒါကြောင့်မက်ဆီဟာချန်ပီယံလိပြန်ပွဲမှာလည်းရိုနယ်ဒိုပြီးရင်ဂိုးသွင်းအများဆုံးကစားသမားအဖြစ်ရပ်တည်နေပါတယ်ဒီနှစ်နွေရာသီပြောင်းရွှေ့မှာ PSG ကိုပြောင်းရွှေ့လာခဲ့တဲ့မက်ဆီဟာရာသီစတုန်းကအသင်းအသင်းနဲ့အသားမကျသေးတာကြောင့်ပုံမှန်ခြေစွမ်းပြဖို့ရုန်းကန်ခဲ့ရပါတယ်။ဒါပေမဲ့နောက်ပိုင်းပွဲစဉ်တွေမှာအသင်းပေါ် MRB နဲ့နားလည်မှုရလာခဲ့ပြီးအသားကျလာခဲ့ပါတယ်။မက်ဆီဟာဒီရာသီမှာ PSG နဲ့အတူ Champions League Plus စုခူးနိုင်ဖို့ပြင်မှတ်ထားနေတာဖြစ်ပါတယ်။မက်ဆီအနေနဲ့ PSG နဲ့အတူ Champions League Plus ရယူသွားနိုင်မလား?ဒီမှာပလက်ဖောင်းပရိသတ်ကြီးကဘယ်လိုများထင်မြင်မိပါသလဲ?ကွန်မန့်မှာဝင်ရောက်ဆွေးနွေးပါလို့ရပါတယ်။